စင်ဖြူကျွန်းမြို့မောဂဝိပဿနာဓမ္မရေးတာဗราဏနာယကကမ္မထာနာစီယဆရာတော်ဥဒ္ဓမသာရ15ရက်8လ90ခုနှစ်ညနေပိုင်းစင်ဖြူကျွန်းမြို့မောဂဝိပဿနာဓမ္မရေးတာဓမ္မယုံကြီးပေါ်တွင်ဟောကြားဆုံးမတော်မူအပ်သောနှလုံးသွင်းမှားမှုကြောင့်ဝိပ္ပါလာတာတရားဖြစ်ပေါ်ပုံတရားတော်အိုင်တရားပဲမှတ်ကြတရားပဲနှလုံးသွင်းကြဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်သိပြီးဘုရားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်တွေကိုဆရာလုပ်ပြီးထိုးထိုးထွန်းထွန်းခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားတယ်ကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားရဲ့ဥပနိဒေယဥဒိဋ္ဌာယဘုဇင်းတို့ဟောလက်စာဖြစ်တဲ့ဝိပ္ပန္လာသနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတော့ကျေးဇူးပြုပါလိမ့်မယ်ဝိပ္ပန္လာသဆိုတာပါဠိတော်လိုပြောတာမြန်မာလူကတော့ဖောက်ဖောက်ပြန်ပြန်မှားမှားယွန်းယွန်းသိတာကိုဝိပ္ပန္လာသလို့ခေါ်ပါလေဒီမှားယွန်းတာကတခြားပေါ်မှာမှားယွန်းတာလားကိုရတဲ့ခန္ဓာပေါ်မှာမှားယွန်းတာလားကိုရတဲ့ခန္ဓာပေါ်မှာမှားယွန်းတာခန္ဓာပြောက်ပြီးပုဂ္ဂိုလ်ဖြစ်တဲ့တပြိုင်နက်တည်းဦးဇင်းတို့တရားဓမ္မတွေအမမဆိုတဲ့သင်္ကြဝိပ္ပန္လာသအတိမဆိုတဲ့စိတ်ဓာဝိပ္ပန္လာသအယူမဆိုတဲ့ဒိဋ္ဌိဝိပ္ပန္လာသဖြစ်နိုင်တယ်လို့ဒါတိရိချာမှတ်ပါနော်ဒီအမှန်ကတော့ဦးဇင်းတို့မှာဦးဇင်းတို့တရားဓမ္မတွေမှာရှိတာကတော့ခန္ဓာ၅ပါးပဲရှိတာပဲဒီခန္ဓာပျောက်သွားတဲ့တစ်ပြိုင်တည်းလူပဲနတ်ပဲပြမပဲပုဂ္ဂိုလ်ပဲသတ္တဝါပဲငါပဲသူပဲလို့မှတ်လိုက်ရင်ဖြင့်ဒါအမှတ်ကမှားသွားတဲ့အတွက်ဒါပညာဝိပ္ပန္လာသလို့ခေါ်တယ်နော်ငါရီသူတွေပုဂ္ဂိုလ်သတ္တဝါတွေဖြစ်လာရင်ခင်စရာမင်းစရာတွေပေါ်လာလို့ရှိရင်ဒါတခြားလားစိတ်တာဝိပ္ပန္လာသသူအာကိုအာကိုနဲ့ကိုအာကိုသူအာကိုဆိုတော့ဒါတခြားလားဒိဋ္ဌိဝိပ္ပန္လာသဒါဖြင့်ဦးဇင်းတို့ဓမ္မတွေပုဂ္ဂိုလ်ပြောက်ပြီးဓမ္မကိုဉာဏ်ရောက်မှလာဒီအမှန်မှအတိမှအယူမှကိုပြင်နိုင်မယ်ပုဂ္ဂိုလ်မပြောက်ဖဲနဲ့ကိုယ်တော့နေခဲ့လို့ရှိရင်တော့ဒီအမှန်မှလည်းပြင်ဖို့ရမလွယ်ဘူးအတိမှလည်းပြင်ဖို့ရမလွယ်ဘူးအယူမှလည်းပြင်ဖို့ရမလွယ်ဘူးလို့ဒါမဟုတ်ဆရာတော်ဘုရားကြီးအမိန့်ရှိထားတယ်နော်ဒီတော့ဒီအမှန်မှဆိုတဲ့တခုလာတာအနိစ္စနေစ္စလို့မှတ်တဲ့အမှန်မှဟာတခြားကြောင့်လာတာလားမသိလို့လာတာလားမသိလို့လာတာမသိလို့ဆိုတော့တခြားလားအဝိဇ္ဇာဒီအမှန်မှမှားလိုက်တဲ့တပြိုင်တည်းသိကောင်းတာမသိကောင်းတာသိလို့ဒီအဝိဇ္ဇာကြောင့်ဦးဇင်းတို့တရားဓမ္မတွေကအမှတ်မမှန်တာလို့ဆုံးဖြတ်ပါဒီအဝိဇ္ဇာကတခြားကြောင့်လာတာလားတဲ့နှလုံးသွင်းမှလို့လာတာလားနှလုံးသွင်းမှလို့လာတာဒါပြန်နှလုံးသွင်းမှကြောင့်အဝိဇ္ဇာဖြစ်တယ်အဝိဇ္ဇာကြောင့်အမှန်မှဆိုတဲ့အနိစ္စနိစ္စလို့မှတ်တယ်အမှန်မှအနိစ္စနိစ္စလို့သိတယ်အတိမှအနိစ္စကိုနိစ္စလို့ယူတဲ့အယူမှတွေအဖြစ်သိကောင်းတာမသိကောင်းတာသိတဲ့ဒီအဝိဇ္ဇာကြောင့်ဒီအမှန်မှအတိမှအယူမှလာတယ်လို့သူအကြောင်းနဲ့သူအကျိုးဆက်ပြီးတော့ရှင်းလိုက်တော့ဦးဇင်းတို့တရားဓမ္မတွေတခြားကြောင့်အမှန်မှအတိမှအယူမှလာတာလားအဝိဇ္ဇာကြောင့်လာတာလားအဝိဇ္ဇာကြောင့်လာဒီအဝိဇ္ဇာကလည်းဦးဇင်းတို့တရားဓမ္မတွေတခြားကြောင့်ပေါ်ရတာလားနှလုံးသွင်းမှကြောင့်ပေါ်ရတာဒါဖြင့်နှလုံးသွင်းမှရေတောက်မြစ်ပဲနော်ခိုင်းဒီအမှန်မှကြောင့်ဘယ်ပရိစ္ဆသမုပ္ပါကျေစုပြုမလဲလို့ဆိုရင်ဖြင့်မာနပရိစ္ဆသမုပ္ပါကျေစုပြုလိမ့်မယ်ဒီအမှန်မှဆိုတဲ့အနိစ္စကိုနိစ္စလို့မှတ်လိုက်တဲ့အမှန်မှကြောင့်တခြားကိုကျေစုပြုတာလားမာနပရိစ္ဆသမုပ္ပါကိုကျေစုပြုတာလားမာနပရိစ္ဆသမုပ္ပါကျေစုပြုဒီလိုဆိုရင်မာနပါရမာနဥချုပ်တဲ့ကံဖြစ်ရင်ဖြင့်ဟိုဘက်ဇာတိဇယဗရဏရှောင်လို့လွတ်ပါမလားလွတ်ပါဘူးဒါဖြင့်ဦးဇင်းတို့တရားဓမ္မတွေအမှန်မှတစ်ချက်မှားလိုက်တယ်ဆိုရင်ကိုယ်ဝင်းထဲမှာအဝိဇ္ဇာလည်းရှိဒီအဝိဇ္ဇာကလည်းတခြားကြောင့်လားနှလုံးသွင်းမှားလို့လားနှလုံးသွင်းမှား
ဒီအမတ်မကြောင့်ဦးဇင်းတို့တရားဓမ္မတွေအနိစ္စနိစ္စလို့မှတ်တော့မာနပရိစ္ဆသမုပ္ပါကျေစုပြုတယ်ဆိုတော့ပရိစ္ဆသမုပ္ပါဖြစ်ကြောင်းအစတခြားကစတာလားနှလုံးသွင်းမှားကစတာလားနှလုံးသွင်းမှားကစတာဒါဖြင့်ဒီနှလုံးသွင်းမှားတဲ့တစ်ခုကိန်းနေလို့ရှိရင်ဖြင့်ဦးဇင်းတို့တရားဓမ္မတွေအမှန်တန်ကြောက်เสียကောင်းတယ်နော်မှန်ပါဘူးဒါကြောင့်နိဗ္ဗာန်ရောက်ကြောင်းအစနှလုံးသွင်းမှန်ကအပေရောက်ကြောင်းအစနှလုံးသွင်းမှားကဒီလိုမိုးကုတ်ဆရာတော်ဘုရားကြီးကသူ့အကြောင်းနဲ့သူ့အကျိုးဝေဖန်ပြီးတော့ဆုံးဖြတ်လိုက်တော့နှလုံးသွင်းမှာဖြစ်နေရင်ဖြင့်ဦးဇင်းတို့တရားဓမ္မတွေဒါအပေလေးပါးရောက်ကြောင်းပဲလို့ဆုံးဖြတ်မှန်ပါပါနှလုံးသွင်းမှန်လို့ရှိရင်အဝိဇ္ဇာကတခြားလားဝိဇ္ဇာဖြစ်မှာဝိဇ္ဇာဖြစ်လို့ရှိရင်သိကောင်းတာသိတဲ့တွေ့ဦးဇင်းတို့တရားဓမ္မတွေအနိစ္စသူအမှန်မြင်မှာပေါ့ဗျာမှန်ပါပါမြင်ဒီဘက်ကမာနပရိစ္ဆသမုပ္ပါမပြတ်ဘူးလားပြတ်ပါဘူးမာနမာနုမာရမာနဥချုပ်တဲ့ကံပြတ်သွားရင်ဒီဘက်ကသူကျေးဇူးပြုမဲ့ဇာတိဇရာမရဏဆိုတာပေါ်ခွင့်ရသေးလားအမတန်အကြောင်းကျဆက်တယ်နော်ဒါဆရာတော်ဘုရားတီးသေးချာချာအကွက်ကြဦးဇင်းတို့တရားဓမ္မတွေရှင်းလင်းထားတော့ဒါကြောင့်အနိစ္စတစ်ချက်မြင်မင်းတို့သိပြောပါတယ်ဆိုတာဟာနှလုံးသွင်းမှန်တဲ့ပုဂ္ဂိုလ်မှဒီအနိစ္စကိုအနိစ္စလို့မြင်တာဘလောက်ပဲထိုင်နေပြီမဲ့နှလုံးသွင်းမှားနေရင်သိကောင်းတာသိမှာလားမသိကောင်းတာသိမှာလားမသိကောင်းတာသိရင်အဝိဇ္ဇာကိန်းတယ်နော်အဝိဇ္ဇာကဘယ်အနိစ္စသူမြင်မလဲနိစ္စနမိတ်တာသူမြင်မှာပေါ့နိစ္စလို့မှတ်လိုက်လို့နိစ္စလို့သိမယ်နိစ္စလို့ယူမယ်ဆိုရင်ဖြင့်ဦးဇင်းတို့တရားဓမ္မတွေတခြားပရိစ္ဆသမုပ္ပါလာမှာလားမာနပရိစ္ဆသမုပ္ပါလာမှာမာနတွေရနေတယ်လို့မယူနဲ့မာနမာနုပါဒမာနဥချုပ်တဲ့ကံဆိုတာကျေစုပြုလိုက်မယ်ကမ္မဘဝပစ္စယဇာတိဇရာမရဏဆိုတာသူကဆက်ပြီးကျေစုမပြုဘူးလားပြုဘူးဒါရင်ခင်ဗျားတို့နှလုံးသွင်းမှန်တဲ့အချိန်နဲ့နှလုံးသွင်းမှားတဲ့အချိန်နဲ့ဥပဒေချိန်စမ်းမှပဲချိန်ကများပါလားနှလုံးသွင်းမှားနှလုံးသွင်းမှားပြီဆိုရင်တော့ကိုယ်ဝဲနဲ့အဝိဇ္ဇာရှိလို့တာမှဒီအဝိဇ္ဇာကလည်းဥစဉ်တို့တရားဓမ္မတွေတခြားကြောင့်ဖြစ်ရတာလားနှလုံးသွင်းမှားလို့ဖြစ်ရတာနှလုံးသွင်းမှားလို့ဖြစ်ရတာဒါဖြစ်ရင်နှလုံးသွင်းမှားကိုတစ်လုံးကိန်းနေလို့ရှိရင်ဖြင့်ဘုရားသာသနာနဲ့လည်းမကြုံဆရာကောင်းနဲ့လည်းမဆုံးရင်ဒီနှလုံးသွင်းမှပြင်ပေးမဲ့ပုဂ္ဂိုလ်ရှိသေးလားမရှိပါဘူးဗျာဒါကြောင့်သောတာပန်တည်ဖို့ရယောနိသောမနတိကာယသောတာပတ္တိအင်္ဂံဓမ္မနုဓမ္မပရိပတ်တိယသောတာပတ္တိအင်္ဂံလို့စတုကနိဗ္ဗာန်အင်္ဂုတ္တပါဠိတော်သောတာပန်တည်ဖို့ရပုဂ္ဂိုလ်ဘက်ကနှစ်ချက်မလားဘူးလားသဗ္ဗရိတတန်တေဝတတ္တမသာဝနံဆိုတော့သောတာပတ္တိအင်္ဂံဆိုတာလေဒါဆရာသမားဘက်ကနော်ပုဂ္ဂိုလ်တ attva စိတ်သုံးတဲ့တုံညတစိုက်တဲ့ပရိစ္ဆသမုပ္ပါသစ္စာတရားနာရမှနှလုံးသွင်းကမှန်မှာနှလုံးသွင်းမှသိကောင်းတာသိတယ်ဆိုတော့ကိုယ်ခန္ဓာနဲ့ရှိနေတဲ့အနိစ္စကိုအမှန်မြင်မှာပေါ့ဒီအနိစ္စမမြင်လို့ရှိရင်မာနပရိစ္ဆသမုပ္ပါကလာမှာပဲဒါဖြင့်ယုံမှာအမှုရှုပ်နေတာဘာလို့ရှုပ်နေတာမာနဗျာဒီအနိစ္စနိစ္စထင်လို့ဥပဒေအနိစ္စဘာထင်လို့ဒါဖြင့်အနိစ္စဒုက္ခပဲနိဗ္ဗာန်ရောက်ကြောင်းတရားလို့ခင်ဗျားတို့လည်းသိတယ်အနိစ္စလည်းအနိစ္စလို့မြင်အောင်မမြင်ခဲ့လို့ရှိရင်ကိုယ်ဝဲနဲ့တခြားကြောင့်လားအဝိဇ္ဇာကြောင့်လားအဝိဇ္ဇာကိန်းလို့ရှိရင်ဖြင့်တခြားကြောင့်ဒီအဝိဇ္ဇာကကိန်းရတာလားနှလုံးသွင်းမှားလို့ကိန်းရတာလားနှလုံးသွင်းမှားလို့ကိန်းရတာဒါဖြင့်ဘုရားသာနာနဲ့လည်းမကြုံဆရာကောင်းနဲ့လည်းမစုံတုံညတစိုက်တဲ့တရားလည်းမနာရရင်ဖြင့်သုတိသွားတဲ့လမ်းနဲ့ဒုက္တိသွားတဲ့လမ်းသာရှိတော့တယ်သုတိဒုက္တိမှာလွတ်ပြီးတော့နိဗ္ဗာန်ဆောင်တဲ့လမ်းဟာဖြင့်လုံးဝကွဲနေပြီလို့ဆုံးပြဒီနှလုံးသွင်းမှကြောင့်ကွဲတာနော်ဒီနှလုံးသွင်းမှကြောင့်ကွဲတော့ gain ဒီပရိစ္ဆသမုပ္ပါကဘာကျေစုပြုတုံးဆိုတော့အနိစ္စနိစ္စလို့မှတ်တော့မာနပရိစ္ဆသမုပ္ပါကျေစုပြုတယ်ဆိုတော့ဥမာလေးနဲ့ရှင်းအောင်ပြောရင်တဲ့ဥဇင်းတို့တရားဓမ္မတွေဘုရားဟောတဲ့အတိုင်းနော်ဆရာတော်ကြီးတွေဆုံးမတဲ့အတိုင်းအနိစ္စနိစ္စလို့မှတ်တဲ့ဥစ္စာဟာမာနပရိစ္ဆသမုပ္ပါဘယ်လိုဖြစ်လဲဆိုရင်ဥမာလေးဆောင်ပြတာကခွေးတကောင်ကျင်ကြီးပုံရတယ်ခွ
ခွေးတကောင်ဘာရလဲကျင်ကြီးပုံရတော့ကျင်ကြီးကလည်းဖိုးတန်ကြလားခွေးရောအသိဉာဏ်ရှိရလားဒါခမရတို့ကသုတ်တိကနေကြည့်တဲ့မျက်လုံးနဲ့ပြောတာဘူးနော်မှန်ပါလေတဲ့သို့တော့ဒီခွေးကနှလုံးသွင်းမှာကဒီကျင်ကြီးပုံကသူ့အကြီးဆုံးလက်ကြီးပဲဒီကျင်ကြီးပုံကြီးကသူ့အကြီးဆုံးလက်ကြီးပဲဖြစ်ဘူးလားဖြစ်နေတဲ့အတွက်ဒီပြင်ခွေနားလာရင်ကြိုက်တာလားကြိုက်ပါဘူးဗျာဩဘာအကြောင်းပြုပြီးမကြိုက်တာလဲကျင်ကြီးပုံကိုအကြောင်းပြုပြီးမာနပရိစ္ဆသမုပ္ပါကြောင့်ဦးဇင်းတို့တရားဓမ္မတွေဒီပြင်ခွေအနားလာတာမကြိုက်ဘူးဥပမာပေးလိုက်တာနော်ဥပမေယကဦးဇင်းတို့တရားဓမ္မတွေကိုဝိစားတာလေးကိုအကြောင်းပြုပြီးတချို့မန်တက်တာမရှိဘူးလားရှိပါဗျာကိုယ်ရင်ကိုယ်ရလေးကြည့်ပြီးတော့မန်တက်တာကောမရှိဘူးလားရှိပါဗျာကိုယ်အလုတ်ကိုင်လေးကိုအချိုးကျနေလို့မန်တက်တာကောမရှိဘူးလားရှိပါဗျာအာမင်ဘုရားကြီးတက်ဖို့ရလားတက်ဖို့ပါအာနာလေဗျာပြောရမှာဖြစ်စဉ်ကြိုက်ပြောရတော့မယ်ဆိုတော့ငဲ့လို့မရဘူးနော်ရှိပါဗျာဒါဥပမာနဲ့ဥပမေယကိုဥပမာနဲ့ပြောမှပညာရှင်များပေါ်လွင်တယ်ဆိုတော့ကိုယ်အလုတ်ကိုင်းလေးနဲ့သာသမီကြောင့်အကြောင်းပြုပြီးတော့ဂုံတက်တာလည်းရှိတာပဲအဲ့ဒီတော့ဦးဇင်းတို့တရားဓမ္မတွေသာသမီဆိုတဲ့ခန္ဓာပြောက်သွားပြီခန္ဓာပြောက်သွားဦးဇင်းတို့တရားဓမ္မတွေအနိစ္စဘာလောက်တာလဲနိစ္စလောက်ပြီးမန်တက်တာမန်တက်တော့ဒီပုဂ္ဂိုလ်ဒီအချိန်မှာအနိစ္စအကြောင်းပြုအနိစ္စကိုအနိစ္စလို့မသိလို့နိစ္စထင်လို့မန်တက်တယ်ဆိုတော့ဒီပုဂ္ဂိုလ်ကဒီအချိန်မှာဒီပစ္စည်းကြောင့်ပဲဖြစ်စေကိုယ်တော့အခြေရန်အသင်းပင်ကြောင့်ပဲဖြစ်စေကိုယ်အလုပ်ကိုင်ခြင်းကြောင့်ပဲဖြစ်စေကိုဝတ်ထားတဲ့အဝိဇ္ဇာကိုနေရာထိုင်ခြင်းအတွက်ပဲဖြစ်စေဒီအချိန်မန်တက်ရင်တော့ဖြင့်ဥပကြည်ရေဘာစိတ်ပေါက်တယ်လို့ဖွင့်ပြောလို့ကောင်းပါမလားကောင်းပါဘူးဗျာသိပါတယ်ဗျာပညာရှိတွေဥပမာနဲ့ရှင်းနေပါလေဥပမေယကလည်းရှင်းပါဗျာရှင်းမှနော်ဥပမေယကလည်းမရှင်းဘူးလားဗျာရှင်းနေဗျာတော်တော်ကိုရှင်းတယ်နော်တချို့စိန်ကလေးရွှေလေးဝှက်ပြီးတော့မြေမထိလိမ်မထိတဲ့ဆရာတော်လည်းပြောလိုက်တာဖြစ်စဉ်ကြိုက်ကိုတခါလဲကိုပြောတာကိုယ်ဝစားလေးကိုကြည့်ပြီးဟောဘယ်ပစ္စည်းပဲဖြစ်ဖြစ်ရုပ်တရားတွေပဲသူလည်းသင်္ခါရတရားဖြစ်လို့နှိစ္စလားအနိစ္စလားနှိစ္စပါဗျာဒီအဲ့ဒီအနိစ္စကိုအနိစ္စလို့သိရင်တော့မန်တက်เสียမရှိဘူးပေါ့အနိစ္စကိုနှိစ္စလို့မှတ်လိုက်တဲ့ပြန်တဲ့တခါတော့မန်တက်လာမန်တက်လာပါငါမို့လို့ဝတ်နိုင်တာငါမို့လို့လုံးနိုင်တယ်ဆွဲနိုင်တယ်ငါမို့လို့ဒီလိုနေရတယ်ထိုင်ရတယ်ဆိုတော့ဒီချိန်အဲ့ဒီလိုနှလုံးသွင်းမှတဲ့ပုဂ္ဂိုလ်ဟာဖြင့်အနိစ္စကိုနိစ္စလို့မှတ်ပြီးနိစ္စလို့ဒီနိစ္စလို့ယူပြီးမန်တက်တော့ဒီပုဂ္ဂိုလ်ဘာစိတ်ပေါက်တယ်လို့ဖွင့်ပြောရင်ကောင်းပါမလားကောင်းပါဗျာဖွင့်ပြောလို့ရှိရင်မကောင်းရင်ကိုယ့်ဟာကိုယ်တွေးရင်မပေါ်ဘူးလားပေါ်ပါဗျာပေါ်ရင်ပြီးတာပါပဲဗျာပေါ်ရင်ပြီးတာပါပဲဟုတ်တယ်ဖွင့်ပြောတော့မကောင်းဘူးဗျာကိုယ်ဟာကိုယ်တစ်ခုခုအကြောင်းပြုပြီးမန်တက်မယ်ဆိုရင်ငါဘာစိတ်ပေါက်နေတော့ကိုပြည့်စည်ရတဲ့အနိစ္စလေမှန်ပါပါခင်ဗျားတို့ရထားတဲ့ခန္ဓာလဲအတုပါလေမသိအနိစ္စနဲ့အတုပါကြုံတာသူမန်တက်မှန်ပါဗျာဘုရားကြီးတက်ဖူးရလားအာနာရဗျာဘုရားမောင်တို့ကိုသိမ့်မောင်တို့တက်ဖူးပါဗျာမန်တက်ဖူးရလားလို့မေးတယ်တက်ဖူးပါဗျာမတက်ဖူးပါဒါဖြင့်နိဗ္ဗာန်နဲ့ဝေးပြီးအပဲနဲ့နီးတဲ့ကိစ္စပဲမှန်ပါပါအနိစ္စမြင်ပါခင်ဗျားတို့ဝင်တဲ့မက်ကပေါ်မှာဘုရားအနိစ္စမမြင်တဲ့ပြင်မန်တက်အနိစ္စလုပ်ပြီးမန်တက်လိုက်တယ်ဆိုတော့လူစိတ်ပြောက်သွားတာပေါ့ဗျာလူစိတ်ပြောက်တယ်ဆိုရှင်းနေတာပါပဲရှင်းပါလေဘာဖြစ်တယ်လို့ပြောရင်မကောင်းပါဘူးဒါကရေအောင်သုံးကကောင်းလူစိတ်လူဆိုတာတော့အသိဉာဏ်ရှိတာဟုတ်ကတော့လူစိတ်ပြောက်ထားတယ်ဆိုတော့လူဘာစိတ်ပေါက်တယ်ဆိုတာဖွင့်မပြောနဲ့လူစိတ်ပြောက်တယ်ဆိုရင်မကောင်းတော့ဘူးရှင်းတော့ရှင်းဂိုင်းဒုက္ခကိုဒုက္ခလို့မှတ်လိုက်တာလေတခြားကြောင့်လားတဲ့မသိလို့လားသိလို့ပါဒါဖြင့်သင်္ခါရဒုက္ခလို့ဘုရားဆူစွာဟောတာပဲဗျာ
哦，都卡路马来的所以没好的呀，没对木为啥看那路温度嘛，给那呗。ဒီမသိမှုဝိဇ္ဇာတခြားကြောင့်လာတာလားနှလုံးသွင်းမှားလို့လားဒါနှလုံးသွင်းမှားကြောင့်အဝိဇ္ဇာကြောင့်ဒုက္ခကိုဒုက္ခလို့မှတ်တယ်ဒုက္ခလို့သိတယ်ဒုက္ခလို့ယူတော့ဘာပရိစ္ဆသမုပ္ပါလာမယ်ဆိုတော့တဏှာပရိစ္ဆသမုပ္ပါလာမယ်ဘာပရိစ္ဆသမုပ္ပါတဏှာပရိစ္ဆသမုပ္ပါဆိုတော့ဥပါဒံကံကျေစုပြုတော့မှာပေါ့တဏှာရင်ယက်ထားလို့ရမှာလားဥပါဒံကံကျေစုပြုမှာလားဒီဓမ္မနိယမဓမ္မနိယတာဆိုတဲ့အတိုင်းပဲတဏှာဖြစ်ရင်ဥပါဒံကျေစုပြုရမယ်ဥပါဒံဖြစ်ရင်ကံဆိုတဲ့ကာယကံဝစီကံလောက်ရလိမ့်မယ်လောက်ရင်ကာမဘဝဖြစ်เสียဇာတိဇရာမရဏဆိုတာဒါအတူနည်းနဲ့ရှင်းပြတဲ့ပရိစ္ဆသမုပ္ပါနော်ဩဒုက္ခလို့တပ်ပြီးသင်္ခါရဒုက္ခလို့ဘုရားဆူဆူဟာဟောညာတော်လေကိုယ်တိုင်ဒုက္ခကိုမတွေ့ဘူးဗျာမြင်ကိုမမြင်ဘူးဆိုရင်ဘုံပိတ်ထားတဲ့အဝိဇ္ဇာရှိလို့ပေါ့ဘုံပိတ်ထားတဲ့အဝိဇ္ဇာမဖယ်နိုင်တာကလည်းတခြားကြောင့်လားနှလုံးသွင်းကမှားလို့အတုဒဝပုထုဇနောဆိုတော့အကြမ်းမြင်နေတဲ့ပုထုဇဉ်ဖြစ်ကနှလုံးသွင်းကမှားတယ်နော်မှားတဲ့အတွက်ဦးဇင်းတို့တရားဓမ္မတွေတခြားပရိစ္ဆသမုပ္ပါကျေစုပြုတာလားတဏှာပရိစ္ဆသမုပ္ပါကျေစုပြုတာလားတဏှာဥပါဒံကံဆိုတာသူကကျေစုပြုလိုက်ပြန်တယ်နော်တဏှာကနေဥပါဒံကံကျေစုပြုတဲ့သဘောရှိမရှိဟေးကံမြောက်ရင်တော့ကာမဝိပါကတာဆိုတဲ့အတိုင်းဇာတိဇရာမရဏကျေစုမပြုဘူးလားဒါဖြင့်ခင်ဗျားတို့နှလုံးသွင်းမလောက်ကြောက်เสียကောင်းတာများရှိရလားဟေးရန်သူလည်းမိတ်ဆွေထင်ရင်ထင်တယ်မိတ်ဆွေလည်းရန်သူထင်ရင်ထင်တယ်ဒီနှလုံးသွင်းမဟာနော်အလွန်ကြောက်เสียကောင်းတယ်ဦးဇင်းတို့ရောဦးဇင်းတို့တရားဓမ္မဒီနှလုံးသွင်းမှပြောက်ဖို့ရာကဆရာကောင်းတယ်လေတွေ့မှာပုဂ္ဂိုလ်တ attva စိတ်သုံးတဲ့သစ္စာစိုက်တဲ့ပရိစ္ဆသမုပ္ပါဒုဒီသုံးကြတတ်စိုက်တဲ့တရားတွေနာရမှာနှုတ်မို့ရင်ဦးဇင်းတို့တရားဓမ္မဒီနှလုံးသွင်းမှကိုဒီပြင်ဆင်ပေးမဲ့ပုဂ္ဂိုလ်ကမတွေ့ဘူးဆိုရင်တော့အကြမ်းမြင်နေတဲ့အတုဒဝပုထုဇနောဖြစ်နေတာနေရင်ဖြင့်ဒီအဝိဇ္ဇာအဖော်လုပ်ပြီးတော့ဂိုင်းအမှတ်မအတိမအယူမဆိုတဲ့ကိစ္စတွေမလာဘူးလားလာဒီဒုက္ခဒုက္ခလို့မှတ်လိုက်ရင်ဒါတဏှာဖြစ်သွားတာပဲဒုက္ခဝိနာပြည့်စရာတဏှာဘူးဗျတဏှာလာရင်ဥပါဒံကံကနေပါကာမဘဝပစ္စယသောဇာတိဆိုတော့ဂိုင်းဥစဉ်တို့တကားတစ်ချက်မှတ်လိုက်ရင်ဟိုမဲ့ပါဇာတိခန္ဓာဖြစ်ဖို့ရကျေစုပြုတဲ့သဘောရှိမရှိဒါဖြင့်ဦးဇင်းတို့တရားဓမ္မတွေကိုမှားတဲ့အချိန်နဲ့မှန်တဲ့အချိန်တွက်လိုက်ရင်ဥပတ္တိမှားတဲ့အချိန်ကများတယ်ဆိုတော့မှားတဲ့အချိန်ကများပါဒါဖြင့်အပယ်သွားတဲ့ပုဂ္ဂိုလ်ကဘုရားကဘယ်လိုဟောလဲအပယ်သွားတဲ့ပုဂ္ဂိုလ်ကနည်းတယ်လို့ဟောသလားများတယ်လို့ဟောတယ်ဒါဖြင့်အပေရောက်ကြောင်းအစနှလုံးသွင်းမှားတာဆိုတာဟုတ်နေတာပေါ့နိဗ္ဗာန်ရောက်သွားတဲ့ပုဂ္ဂိုလ်တွေကြတော့တခြားကြောင့်ရောက်တာလားအနိစ္စဒုက္ခမြင်လို့ရောက်တာလားအနိစ္စဆိုတာလည်းဖြစ်ပြပဲဒုက္ခဆိုတာလည်းဖြစ်ပြပဲအဲ့ဒီဖြစ်ပြမြင်တယ်ဆိုတဲ့ကွာသိကောင်းတာသိလို့ပေါ့သိကောင်းတာသိလို့ဆိုတော့အဝိဇ္ဇာကဝိဇ္ဇာဖြစ်သွားတယ်ဟေးအဲ့ဒီအဝိဇ္ဇာကဝိဇ္ဇာဖြစ်ခြင်းလို့ဖြစ်ရတာလားနှလုံးသွင်းမှန်လို့ဖြစ်ရတာဒါကြောင့်ယောနိသောမနတိကာယသိရေးကြည့်တာပဲကိုယ်ဟာကိုယ်နှလုံးသွင်းမှန်တာတော့သမ္မာသမ္ဗုဒ္ဓဆိုတော့ဘုရားရှင်ကိုရောမြတ်ကြီးများနဲ့ပြစ္ဆိကဗုဒ္ဓဆိုတဲ့ဖခင်ငယ်များပဲကိုယ်ဟာကိုယ်နှလုံးသွင်းမှန်တယ်လက်ရရဖြစ်တဲ့ရှင်သာရိပုတ္တရာကြီးကတသိကျင်တဲ့ကဘာစိတ်ပါရမီဖြည့်လာခဲ့တာရှင်အတ္တစီနဲ့မတွေ့ခင်တော့နှလုံးသွင်းကိုမမှန်ဘူးနှလုံးသွင်းမမှန်တဲ့သိသိဆရာကြီးစီမှာတခါတည်းရောက်ပြီးနေတော့သူ့ပြင်မဲ့သူတို့ကချိန်နိုင်တဲ့ဉာဏ်ကပါတယ်မှန်ပါဗျာဟောဒီဆရာကြီးစီတို့ရောက်တာလဲကြာပြီထူးမြတ်တဲ့တရားလည်းမတွေ့ဘူးသူစီကလည်းပညာကုန်ပြီဒီတော့ဒီလိုလောကမှာလွတ်မြောက်တဲ့တရားဆိုတာရာဇူပြည်ကြီးကလည်းအကြီးကြီးဒါအကွက်လုံးကပြောလို့ဒီပြင်နေရာတွေမှာရှိတဲ့ရှိတိုက်လိုက်အောင်မယ်ဆိုပြီးရှားတာဗျာမှန်ပါဗျာရှားတော့ဦးဇင်းတို့တရားဓမ္မတွေရှင်သစိနဲ့တွေ့မှာတရားသူနာလိုက်ရမှာယေဓမာဟိတုပပဝတေတံဟိတုံတတ္ထာကတောဆိုတဲ့ဧဂါထာတဝတ္တနာရတဲ့နှလုံးသွင်းမှပြီးခန္ဓာရှိနဲ့ဉာဏ်သိနဲ့ကြိုက်သွားလို့
ခန္ဓာဆုံးနိဗ္ဗာန်ညာနဲ့တွေ့သွားတော့ဦးဇင်းတို့တရားဓမ္မတွေသောတာပန်တည်တယ်ဆိုတာသူဇတ်ထုံမှာမလာဘူးလားမှန်ပါဗျာဒါဖြင့်ဦးဇင်းတို့တရားဓမ္မတွေဆရာကင်းလို့မဲ့ညာဘုံညာကြတာတော့သမ္မာသမ္ဗုဒ္ဓဆိုတဲ့ဘုရားရှင်ကိုတော်မြတ်ကြီးများနဲ့ပြစ္ဆေကဗုဒ္ဓဆိုတဲ့ဖေငင်များသာလဲဆရာကင်းပြီးနှလုံးသွင်းမှန်ပြီးဒီဒုက္ခကတိခြုံငိမ့်တဲ့နိဗ္ဗာန်ကိုညာနဲ့မျက်မှောက်ပြုသွားကြတယ်နော်ကျန်တဲ့ပုဂ္ဂိုလ်ကတော့ပြင်ဆရာကင်းလို့နှလုံးသွင်းမှန်တဲ့ပုဂ္ဂိုလ်တူတယောက်မှမရှိဘူးဒါဖြင့်ဆရာသမားပုံမှာမဲ့ညာဘုံညာရကိုရတရားစလုံးတည်တယ်ဆိုတာဒီနှလုံးသွင်းမှနဲ့နှလုံးသွင်းမှနဲ့နှစ်ခုချိန်လိုက်တော့မှဘိုးရှင်းပါဆရာကောင်းတယ်လားမတွေ့ရင်ကျုပ်တို့မှာနှလုံးသွင်းမှန်ကဘယ်လိုမှမကိမ့်နိုင်ဘူးပုဂ္ဂိုလ်တ attva ဖြစ်နေတဲ့တရားတွေလာပြီးတော့ခမည်းတော်ဆရာတော်အမိတ်ရှိတယ်လို့ပေါ့ဗျာမနေ့ကသုတ်တန်တရားလည်းဟောရတာကိုဗျာမဟောလို့လည်းမဖြစ်ဘူးလေညံတူးတဲ့ပုဂ္ဂိုလ်ကပါနေတော့ဟုတ်ဒါနတဲ့သီလတဲ့နတ်ပြည်ရောက်တော့กว่าဆိုတော့မလီသုတ်တန်တရားကအမလီဒီလိုဆိုတဲကောင်းပါလားလို့တဏှာလဲဝင်ညိလာရောဟိုဒုက္ခဝေဒနာတွေလျှောက်ဟောနေရတာဟုတ်လူကြီးမှာကူချမ်းသာနေတာဟိုနတ်ပြည်မှာရှိတဲ့ဥစ္စာတွေချွေရန်သင်ပေးနေတဲ့ဘုံလန်းပိတ်မှန်နေတဲ့ချမ်းသာနေတာတွေဟိုလိုက်တော့တခါတည်းကိလေသာကတဏှာကကြွလာအဲ့ဒီကြတော့မှကမ္မနာအာရိနဝကထာဆိုပြီးတော့ကွာမြင်ပြီးရှုလေးလေလာတဲ့ဘက်ကိုင်းကြီးတယ်လို့ကြီးတဲ့ကောင်စားရလို့ဝိုင်းပြီးအထိုးစိတ်ခံရတယ်အသားမပါတဲ့အယူကြိုက်တဲ့အမဲယူကြိုက်တဲ့ခွေးလိုပဲငါးပါးအာယုကာမဂုဏ်ရဲ့အပြည့်ဟာချမ်းသာမရှိပါဘူးကွာအတီးတီးနေတဲ့တရားပင်ပေါ်တက်နေတဲ့ပုဂ္ဂိုလ်ဆင်းရင်ဆင်းမဆင်းလို့ရှိရင်မလတ်ဓမ္မတော်၎င်းသိပွဲတော်၎င်းဝင်ရမယ်ဆိုတဲ့ပင်ရင်းကဇယမရဏနဲ့တူတဲ့ဓာကမလှဲဘူးလားလှဲမှာဒီကြတော့ကိုယ်နှောပြောသလိုပဲဦးဇင်းတို့တရားဓမ္မတွေဒါကြောင့်ရှေးတုန်းကဥပကြီးတို့နာဘူးပါတယ်ဤကသုတ်တံဒေသနာဒီအဲ့ဒီကြတော့ကိလေသာကကြွနတ်ပြည်ရောက်မှာပဲဒါနပဲကုသိုလ်တွေဘယ်လိုပြုလိုက်လို့ဘယ်လိုခံစားဆန်းစားပြီးနောက်ဆုံးဘယ်လိုနိဗ္ဗာန်ဝင်သွားတယ်ဆိုတဲ့ဇတ်တုတ်တွေအမျိုးမျိုးဟောတော့ဟောလိုက်တော့တခါတော့ပြိဿကအလွန်ကိုပဲသဘောကျနှစ်ချိုက်ပြီးနေတော့အဲ့ဒီကြတော့မှကမ္မနာအာရိနဝကထာဆိုပြီးတော့အပြစ်ပြဟုတ်လားဤကသုတ်တံဒေသနာဒီအဘိဓမ္မာဒေသနာတော်ဟူသည်ကားဆိုတော့မှကုသလဓမ္မအကုသလဓမ္မအဗျာကတဓမ္မဟိတုပစ္စယောပေါ့ဗျာအဲ့ဒီဥစ္စာတွေလည်းဟောလိုက်တော့တရားဝသိမ့်တော်မှာပဲပုဂ္ဂိုလ်တ attva ဖြစ်နေစွဲတာတွေကိုဖြုတ်လိုက်တာအဘိဓမ္မာနဲ့ဟောလိုက်တာပုဂ္ဂိုလ်တ attva စိတ်သုံးတဲ့တရားလည်းဟောလိုက်ရောဒုနဲ့မဆိုင်ဘူးဆရာတော်ဟောသလိုပေါ့ဟိုသုတ်တန်ဒေသနာတော်တော့သိကြိုက်တာဘယ်လိုလုပ်လို့ဘယ်လိုဖြစ်တယ်ဆိုတော့တော်တော်ကိုသဘောကျအဲ့ဒီလိုသဘောကျရင်တော့ကိလေသာကကြွလာတော့မှဤကသုတ်တံဒေသနာဒီဆိုပြီးတော့မှကောနော်အဘိဓမ္မာဒေသနာဖြစ်တဲ့ကုသလဓမ္မအကုသလဓမ္မအဗျာကတဓမ္မအစရှိပြီးဖြင့်တုံညတဆိုင်တယ်တရားလည်းဟောလိုက်ရောတရားဝဲသိမ့်တော့မှဒုနဲ့မဆိုင်ဘူးသိသွားတယ်တရားဝဲသိမ့်တော့မှတုံညတဟောတယ်လို့မသိဘူးတရားဝဲသိမ့်မယ်ဆိုတုံညတတရားကြတော့ပြန်တော့မှာပေါ့ပုဂ္ဂိုလ်တ attva ဖြစ်နေဟောနေတာအမလီကောင်းလိုက်တာအတန်ကလည်းကောင်းအပြောကလည်းကောင်းဆိုမျက်လုံးလေးကိုတခါတည်းကိုမြင်လာအောင်ပြောနိုင်တာပဲအမလီဘုံနှမ်းပိတ်မှန်တယ်လေရုပ်ရှင်ပြတယ်လို့ပါတစ်ဖက်နာသမီး900နဲ့ဆိုဥပကြီးပြုံးနေတာပဲဗျာပြုံးလားတချို့ကြည့်ပါလားဗျာသုတ်တန်ဒေသနာတော်နာပြီးတော့ဒကမာကြီးတွေကလည်းဝိတာခကြောက်မှကြီးလို့ဖြစ်ချင်တယ်လာတာပဲဘာလို့ဆိုဝိတာခအကျိုးပေးတွေဟောတော့ဘေးပုံနိုင်မလဲသူ့ရဲ့ဒါနရဲ့အကျိုးပေးတွေသီလရဲ့အကျိုးပေးအမလီကြီးတွေနဲ့ထိုင်နေတယ်ဝိတာခလို့တောင်ရွေးမရဘူးအမလီအဟောကောင်းတဲ့ပုဂ္ဂိုလ်တွေဟောလာတော့လေအမလီထတဲ့အချိန်လေးကြတော့မှဟိုကပြိုမြင့်လူရွယ်တဲ့ပုဂ္ဂိုလ်တွေကတော့ဖြိုးဖြတ်ဆိုထနိုင်တာပေါ့။အိုမင်းတဲ့ပုဂ္ဂိုလ်ကတော့ဥပတိပဲထကြည့်စမ်းမှာခမရဘေးကကိုသိမ့်မောင်လို့ဖြိုးဖြတ်ဆိုထလို့ရရမရဘူးအဲ့ဒီထတော့မှနောက်ဆုံးမှထတော့မှသရာကထောင်းထားတော့အင်အားပလာကစုပ်ယုံနေတော့အဲ့ဒီကြတော့မှသူဟာဝိတာခါကိုဆိုတာသိဟိုမြည်တွေနဲ့ရောထိုင်နေတော့ဘယ်ရင်ဝိတာခါမှမသိဘူးသိပါဘူးဗျာ
တချို့ကလည်းအဲ့ဒီသုံးတန်သဘောကြပြီးဝိသခကျောင်းမကြီးလို့ဖြစ်ရပါလို့ဤဒီလိုတော့ရနော်သုံးတန်ဒေသနာဟောလိုက်တော့ကိလေသာကကြွလာတာကြွလာမှအဲ့ဒီကာမနာအာရိနောကထာဆိုတဲ့ဟေးကိလေသာအကြီးကြီးကိုဆေးကြောတဲ့သဘောနဲ့ဘုရားတို့ဘုရားကိုယ်တော်မြတ်ကြီးတတ္တဝါတယောက်ကဲတော့မယ်ဆိုတော့ဒီဟောစဉ်တိုင်းမလာဘူးလားအေးပြီးတော့ကျမှနေခမကထာကွာတယောက်တည်းနေတယောက်တည်းစားတယောက်တည်းသေးရတာကောင်းတယ်ကွာဟောအများနဲ့နေရရင်အများလူလိုက်နေရတယ်ကိုယ့်ဟာကိုယ်တယောက်တည်းရတော့ကိုယ်သဘောတိုင်းကိုကြိုးစားခြင်းလို့ကြိုးစားလို့ရတာကိုဒီပြီးတော့ကျမှနောက်ဆုံးကျမှသစ္စာဟောတယ်ဆိုတော့ဒီအနိစ္စဒုက္ခအနတ္တဒါအမျိုးမျိုးလုပ်ပြီးဟောသွားတာပဲဒါပြန်ခင်ဗျားတို့ဒုက္ခကိုဒုက္ခလို့မှတ်တဲ့အချိန်ခင်ဗျားတို့ဝင်တဲ့ဘာရှိတယ်အဝိဇ္ဇာဒီမှာထောက်ထားပါတယ်ဘာရှိတယ်ဒီဝိဇ္ဇာကမိုးပေါ်ချဖြစ်တာလားဘာကြောင့်ဖြစ်တာနှလုံးသွင်းမှားတာနော်တေကြောက်เสียကောင်းခုခင်ဗျားတို့က30ပုံသားတွေကဒုက္ခကိုဘာဖြစ်နေဒုက္ခလို့မှတ်နေတာလူကြီးမလဲလူချမ်းသာလို့မှတ်နေတာပဲနတ်တွေကလည်းသူတို့နေမနတ်ချမ်းသာပဲဗြဟ္မာတွေကလည်းဗြဟ္မာကြီးသူတို့နေသူတို့ဗြဟ္မာချမ်းသာပဲလုပ်ပြီးမှတ်နေတာဟေးအဲ့ဒီအမှန်မှအတိမှယူမှတခြားကြောင့်လာတာလားအဝိဇ္ဇာကြောင့်လာတာလားအဝိဇ္ဇာကြောင့်ပါဒီဝိဇ္ဇာကလည်းတခြားကြောင့်ဖြစ်ရတာလားနှလုံးသွင်းမှလို့ဖြစ်ရတာဒါကြောင့်ဗြဟ္မာမျက်လုံးဟာဟိုးဗြဟ္မာကြီးကနေကြည့်မယ်ဆိုရင်လူကြီးမှာအကလိကြတာတောင်မြင်ရတယ်သူတို့မျက်စိဒါလောက်ရှင်းတယ်တို့တော့ခန္ဓာတွေကအနိစ္စဒုက္ခတော့မြင်ကိုမမြင်တာတဲ့ခင်ဗျားတို့ဗြဟ္မာတဲ့သာတာဗျမြင်ရင်ဥပကြီးမြင်ပါလေမြင်လို့ရှင်ခင်ဗျားဗြဟ္မာတဲ့သာတယ်စဉ်းစားလို့တို့သူပြအကလိတောင်မှမြင်နိုင်တယ်ဘုခေခင်ဗျားတို့ကြည့်ပါလားဂျူတုတွေကနေဘယ်တိုင်းကြီးဘာလုပ်နေတယ်ဆိုတာအမလေးဂျူတို့ကနေအကုန်သိတယ်ဗျာတခါတည်းကိုပဲဘယ်နေရာမှာဘယ်ဘာတွေဖြစ်နေတယ်ဘယ်နေရာဘာဖြစ်နေတယ်တန်းပြီးဂျူတို့ကနေပြီးတခါတည်းသူတို့တယ်လီဗီရှင်းတခါတည်းထွက်လာတာအမှန်ဒါတော်တော်ဆန်းနေအောင်မေးနေတာနော်တို့ဆိုဒီကောင်ကြီးလုံးအဲ့ဒီဥစ္စာတာလုံးတတ်တယ်ခန္ဓာတွေကအနိစ္စဒုက္ခကြတော့မရပါဘူးဗျာဒါကလာမြင်ဖို့မပြောနဲ့ကြားတောင်ကြားဖို့မဟုတ်စဉ်းစားကြည့်ဒါဖြင့်ခင်ဗျားတို့နဲ့သူတို့နဲ့ဒါလုံးတီထင်တတ်တဲ့ပုဂ္ဂိုလ်တွေနဲ့ခင်ဗျားတို့နဲ့ဘယ်လိုကသာလဲသာရီဗျာသာလို့မို့လို့ခင်ဗျားတို့တဏှာပရိစ္ဆသမုပ္ပါပြတ်တာသူတို့ကတဏှာပွားစည်းကံလို့ဟုတ်တယ်မို့လားဒီတဏှာဥပါဒံကံပြည့်ဒီဘက်ကဇာတိဇာမရဏကျေစုမပြုဘူးလားပြုမှာခင်ဗျားတို့ကတဏှာလာခွင့်မရအောင်အနိစ္စဒုက္ခလို့သိလိုက်တဲ့တပြိုင်တည်းအမကမှမယ်အတိယမှမယ်အယူဝမှမယ်ဆိုဒီဘက်ကခင်ဗျားတို့တဏှာပရိစ္ဆသမုပ္ပါကျေစုပြုเสียရှိသေးလားရှိပါဘူးဗျာအကြီးဆုံးယံသူတဏှာသေးသွားပါဘုဘက်ကဇာတိဇာမရဏပေါ်ခွင့်ရသေးတယ်ဒါကြောင့်တစ်ချက်မြင်တဲ့လောက်ကျေစုများတယ်နှစ်ချက်မြင်တဲ့လောက်ကျေစုများတယ်အကျဉ်းချင်းမြင်တော့ပြောစရာမရှိဘူးအတိုင်းတဲ့အလွန်ပဲဒါကြောင့်ဒီစိတ်မတော့ဖဲနေတော့ယောဂပြောက်တဲ့ပုဂ္ဂိုလ်မရှိဘူးနော်စိတ်မတော့ဘဲနဲ့ယောဂပြောက်တဲ့ပုဂ္ဂိုလ်မရှိတယ်လို့ဒီအနိစ္စစိတ်ဒုက္ခစိတ်ကိုမှမတော့ရတဲ့ပုဂ္ဂိုလ်များမှာကိလေသာယောဂဆိုတဲ့တဏှာပရိစ္ဆသမုပ္ပါမာနပရိစ္ဆသမုပ္ပါပြောက်เสียအကြောင်းရှိသေးရဲ့လားပရိစ္ဆသမုပ္ပါပြတ်တဲ့တရားသာလည်းခင်ဗျားတို့ယောဂပြောက်မှာနော်ပရိစ္ဆသမုပ္ပါဆက်တဲ့တရားမှန်သမျှယောဂတိုးအောင်လုပ်တာပဲပြတ်အောင်လုပ်တဲ့တရားကတော့ဒါယောဂပြောက်တာပဲသို့တော့ခင်ဗျားတို့ဆက်ရတာနဲ့ဖြတ်ရတာနဲ့ပဲဆက်ရတာနဲ့ဖြတ်ရတာဘယ်ရင်းကြိုက်ဖြတ်ရတာကြိုက်တယ်ဗျာဥပကြီးပြောနေကြရင်ပြောလိုက်ရမှာပေါ့ဗျာဖြတ်ရတာကြိုက်တာပေါ့ဗျာအရွယ်ကလည်းကြီးဖို့ဖြတ်ဖို့ပဲချိန်တော့တာပါပဲသို့တော့ပျော်တော့ဘယ်နေရာပျော်တော့လို့မေးတော့ဆက်တဲ့နေရာပဲပျော်အပြောကအဖြတ်အလုတ်ကအဆက်အပြောနဲ့အလုံးနဲ့မှမညီပဲမညီတာဘာဖြစ်လို့ဟုတ်ပြီအပြောနဲ့အလုံးနဲ့မညီရင်ဘ누구ဖြစ်ဖြစ်ဘုန်းကြီးဖြစ်စေလူဖြစ်စေဟုတ်လားသီလရှင်ဖြစ်စေအပြောနဲ့အလုံးမညီဘူးဆိုရင်တော့သူတော့နှလုံးသွင်းတော့မှားပြီဒါခင်ဗျားတို့အပြောနဲ့အလုံးနဲ့ညီမှနှလုံးသွင်းကမှန်တာ
Who come out of Abioa Chore, Yam now, Bahutu Davagara, Dorli Piso. Abioa of Ya, Mogo Yogi, me on your name with they Melueva. The Joas who say with your Dagas, Utamatana, the Belazo, a Tinjiva. Oh, don't. Awala Bioluva, Bruno, Julu, Dima, Doshin, who are Gidiaba Dog. Beguro lay a mam diva. Do Ogani happy. Who could about hold me to Nazareth and Chiampiano, I joy some Yojada. I sabi Sierra Ulumadara. Yeda, I hold up all Ulumadara and I joined to him. But Lubuari, I joined to him. Yambuari, I do to Atoni. Little soon, low nearly, kindly. I'm where to a charge and a boa, oh, they are for it. Tamagatiga Guru, Didi Chaya Laton, do a Biolo theatre. No Vidoja, Tagamai Joka, Timbi, Mulula Wutin, Sierra Udamadara, the vessel. You do less Sierra Udamadara, Nimi Babel, Eddie Kuro, a Biori. A tinner of Longia, 7 years ago. Hey, Baba. Now the budget and the other, Mogo Jada, seated in the Ayano, as if you Jada Udama Darasima. I don't know, let do Jada, you need ain't done it of us or not. A thing out of GB. No, I've done 12 out of my way. The Hana good than your good than your good is Eddie Matida. Good than your good leader, the who are swimming like this, dear. Can I know? Ah. Tovani, Teji to Miara, and Jola. Can I name out than 12? Seattle Comai, Seattle Comai. Have it your like that. Ufaji. Now you come managing and no longer managing the managing, veging of ya. In that everything at Tana Quereching to Ma, a Turule Ma. No longer marrying at the Chamu, Tana Querra. Tadana Zora Soma. This Soma Macana Chima, the Caragona no longer Mama. Era Sheno Quera. Sheno Quera no. What Davies or of Georgia Machine. Palomia Josia come. Din the longer mat, the chill well like the designer, Uzeno the Garamani. The Brisa the Moba Tanora. Brisa the Moba sell lancer and that you do Doka Lambe. Brisa the Moba chat their lancer and a Kotequa, Kotina, Lango. Daja, Uzeno the Garamari, Daja, Diana Longema, Lusura. She got Dia, she da. Come out of Eddie Dia, on the long Moga, Madiara Gazajara, oh, to Jong, to Bione, Uaji. Biologo, Gongja was she. Gongja Mazilla, Guy Dizaga, Jizunia, she. Gonglam, Jizulamia, Edinia, Lubioso, Meli, Jinina Ban, Jajanana, Lepended on Ekan like this. Who built me, young? Eh? A Utah. Come here, the Indoa. Caesar. Naja, Piago Magia, Nasia, what the cornet Jauta, made to board than they are below bikini than to yoga we met. This sit down in a menu, yoga Piama, equal. Piaga Hora. Who come out of Sebu, be that Doma. Lauda and Madauda, very young. Madauda, Balu, Madauda, no longer money near. Modi Luya, Chinya. Guy, go on, can I look clean of Mamiva, look Chinya, me, Umabi, a me, a Bioa. Nola. Look the Amiano lose or a ho, Greta the Moba said there, look the low me, look your light. Said there, look the Joe Lohan. Tana Quere look at Joe Loma, Tana Kane logo. Meloto, your light. Era Camaro Jenja, Luzoradi Luve, Locamiara, Joladi Luve, Tane the Lord Chuzara Bobia, they own it, you gent, I follow like that, they hope Gara. Leading with that, you,
我只脑表了那就只是个表了。妈，好了。该看那个了，大比他妈那大路偏好了。没哩，阿大路嘛的，阿大路地么，阿大路修么，阿路嘛么，阿路地么，阿路起来耶，这差讲了，为啥讲了？为啥讲？我地高那么地位不？地高那他都没地的，没地高那家的。那大阿大路路嘛家的，我东部。阿大路嘛，阿大路地，阿大路修的地。地高那么地高那地的，为啥讲这路偏啊？赶地为啥这差讲不得了？那弄个马路，这叫啥讲嘛？你阿达路嘛，阿达路地，阿达路修来的那个呢？地体不是啥子毛病，接受不了。把不是啥子毛病接受不了。地体把人地体有抽的干嘛不阿比啥？咋地这样嘛那哈？人家都东家地长讲那面了，人家都叫的，到时买家的，到时买的，古话土当不地公不地不，啊没，就说差地啦，都怕人家面给多包呀，到时买的，古话古当不地不，人家容易，人家都阿达路买的，不是啥子没办法，但你金毛不了，哦，哎呀，年年起码的。他说：“这里地体不是啥子没办，地长讲的呀，帮金毛不了。我这金就说差地了，那个叫的，个人地长讲的了，那个就跟当地那家了。啊，他说人家说年老年那叫，年叫嘛没叫回，年叫嘛，地我的那看那些就钱嘛喏，年没叫的，为啥那个干嘛的？年老年啊，单位干为啥？单位干年都不接受不完了喏，那个别的路上那么表现吧不？所以年接来呢，天天个老昂有没说的，这个也天啦。后来单位干为啥的？就不路不说了。地片有了就是叫的，大概是，我叫老有没说那个年讲嘛，哦，这地体不是啥子没办法，哦，别里吧，多么样了，哦，俺路嘛，我这块不国家的路路天，哦，俺路嘛，路路天，哦，这看那个，看那标多了没？看那标昂一路没啦。看那人要路啊没路过，看那标的标的看那俺路嘛、杜路嘛、大路嘛、大米路嘛、开毛路嘛、开毛马路，马来的人的地理不是啥子没办拉了。你妈妈讲地马做的嘞拉了，比如阿姑妈做的了，我姑大姑大米路阿姑嘛，这个嘞这个嘛阿姑，这个嘛嘞这个阿姑做的，哦，阿那达就，好了，阿达路比阿姑你了啦。我姑阿姑的路话了，没好苦受了些，那大的波来表有的呀，也家的，的呀怕撇的，哈，东家东的在干啦，古东的古在看啦，哎，我是等他这些了，表演了，有什么表演呀？喏。有的人家啊，怪来了嘛，那一都嘛老家嘛，这个来表演吧的，用的么表演吧。我那大么路，那大湖呀，那过路过在嘛，过看那个嘛来边的，大把都看那个啊，我那大是我反正阿大都不路比了，过路过在来呀没说，现在这个戏了，没戏。这个来我那大表有点人土米路江空沙头拉了啦，身上。你都给我弄掉了，大概也得，好了，出来的面积，大路嘛他了，哦呀，那米路嘛，开毛路嘛他了，你我们现在都在在的，他看那个面积偏偏加了，现在都个在人里，古路来的，我们也下了好多的，他帮你记，比如十个月可能呢，有啥呗。哎啦，这2百嘞，那2百嘞，我这个最多漏你了哦，他不记比有他的，先生，那大吧说啦，都阿达漏他了哦，我有啥骗你？我有啥没胡话没路看那我吧个，特别他妈那大，平时的讲话嘞那大，皮包的就话嘞那大。
ခမတို့ခန္ဓာဖြစ်စေတဲ့အကြောင်းအဝိဇ္ဇာသင်္ခါရလားအတ္တလားအနတ္တလားသူကကျေစုပြုလို့ပေါ်လာတဲ့ဝိညာဏယုတ်တလယနာဘတ္တဝေဒနာဆိုတဲ့ခန္ဓာ၅ပါးလေအနတ္တလားအတ္တလားအနတ္တကကျေစုပြုလို့အနတ္တပေါ်မှာပေါ့အနတ္တတွေကကျေစုပြုတာအတ္တတော့ဘယ်လို့မှအဖျားလေးနဲ့ထောက်လို့တောင်ရှားတွေ့ကြမရှိဘူးသို့တော့ကိုယ်နှလုံးဟုတ်လားမသိမှုကြောင့်နှလုံးသွင်းမလိုက်တော့ဟာကိုတခါတည်းအနတ္တကိုတခါတည်းအတ္တလို့လုပ်လိုက်တော့ကိုယ်နဲ့ပတ်သက်တာကြတော့အတ္တနိယဖြစ်လာတာပေါ့ဒီတော့ဥစားမောင်မျက်ရည်ကျတာကတခြားကြောင့်ကြာတာလားတဲ့ကိုယ်နှလုံးသွင်းမကြောင့်ကိုကြာတာအရှင်မပြေတဲ့အခါဒီလိုဖြစ်တယ်မဲတယောက်နဲ့တယောက်ကြီးသားပြီးအရှင်ပြေနေတဲ့အခါကျတော့လေမမျက်ရည်ကျလာပဲပြုံးတဲ့မျက်ရည်နဲ့မဲ့တဲ့မျက်ရည်ဘယ်နဲ့ကျချင်ပြုံးတဲ့မျက်ရည်နဲ့မဲ့တဲ့မျက်ရည်ဘယ်နဲ့ကျချင်လို့ဥပကြီးရကြာရင်ကြာရင်ဗျာပြုံးတဲ့မျက်ရည်ပဲကြာပါစီမဲ့တဲ့မျက်ရည်တော့မလာပါနဲ့မျက်ရည်တော့ရွေ့ကြချင်ကြံဖန်ဖန်ပြောတယ်လို့မယူနဲ့နော်လူတယောက်ကမျက်ရည်ကဘုရားကသမုဒ္ဒရာ၄ခြင်းမကဘူးကွာဒီခင်ဗျားတို့အနတ္တအတ္တမှတ်ခဲ့တာစဉ်းစားသာသနာနဲ့တွေ့လို့ဆရာကောင်းနဲ့တွေ့လို့နှလုံးသွင်းမှအဝိဇ္ဇာကဝိဇ္ဇာဥဒ္ဒပါတိဉာဏ်လေးရပြီးတော့ကိုယ်ရှိအနတ္တကိုကိုတစ်ချက်မြင်ရင်ပြီးပြောပါလေမှန်ပါဗျာဟောတော့ကိုကကျုပ်တို့ဇုံလုံးကဖြစ်နေနေတာပဲဇုံလုံးကမှဒီအနတ္တအတ္တကြီးလောက်နေတာအတ္တလို့မှလည်းအတ္တလို့သိလိုက်အတ္တလို့ယူလိုက်ကိုဟုတ်လားငါလို့လုပ်လိုက်တော့ငါနဲ့ပတ်သက်ပြီးတော့ငါခင်မငါသားငါသမီးတခါတည်းလာတာပဲသိကြည်ပြန့်သွားတာဒါငါပစ္စည်းဒါငါတိုက်ငါအိမ်ငါကအောင်တခါတည်းကိုငါကိုမှုပေါက်တာတဲ့နေသေးတယ်ကဲဥပကြီးအဲ့ဒီဥစ္စာသီလမပြည့်ဘူးဗျသီလမပြည့်ဘူးမပြည့်ဘူးသို့တော့ဘာဝနာပြည့်ပါသာသနာကဥစဉ်တို့တရားဓမ္မတွေသီလလောက်ကိုဘုရားကပွင့်လာတာမဟုတ်ဘူးဒီခမည်းတော်ခန္ဓာတွေကအနိစ္စဒုက္ခတို့အနတ္တတို့မြင်ဖို့ရအတွက်ကိုတော်ကြီးကငါလည်းဒီစိတ်တော့လို့ငါလည်းယောဂပြောက်တယ်မင်းတို့လည်းဒီစိတ်တော့မှယောဂပြောက်မှာအဲ့ဒါကြာကိုစိတ်တော့ဖို့ကိုဆိုတော့ခမည်းတော်စိတ်ကြတော့မတော့စိတ်တော့မျက်ရည်ကြမှာတော့စိုးရိမ်စိတ်စိတ်ကြတော့မတော့ချင်ဘူးစိတ်တော့မှမျက်ရည်ကြဇတ်သိမ်းမှာအဲ့ဒီစိတ်ကြတော့မတော့ဘူးမတော့ရမယ်စိတ်ကြတော့လည်းဖိတော့ရမယ်စိတ်ကြတော့လည်းရှောင်ဖယ်လို့ဒါတော့ကြောက်เสียကောင်းတဲ့ပုဂ္ဂိုလ်ဒါကြောင့်ဆရာတော်ကတစ်ခါပြောတယ်ဘုရားအဆူဆူလက်လျှော့တဲ့ပုဂ္ဂိုလ်ဒီဘုန်းကြီးဟောနေပြီးဟောနေတာတော်ဆိုးတဲ့ဘုန်းကြီးခင်ဗျားတို့ဆိုးတယ်လို့ပြောမသွားပါဘူးကွာသူ့ကိုယ်သူပြောသွားရှာတယ်သူတော်ကောင်းကြီးကဘုရားအဆူဆူလက်လျှော့တယ်ဆိုတာဟုတ်တယ်ဗျဂင်းကသမုံနဲ့ဆရာဘုရားဒီအဆူဆူလက်လျှော့ခဲ့လို့ကျုပ်တို့မှာခုတဲ့တိုင်နှလုံးသွင်းကမမှန်သေးတာနော်အခုနောက်ဆုံးခုဘုရားရဲ့အမွေစေ့ရတဲ့မောဂုတ်ဆရာတော်ဘုရားကြီးကနှလုံးသွင်းမအောင်မင်းတို့ပုဂ္ဂိုလ်တ attva စိတ်သုံးတဲ့သုံးကြတစိုက်တဲ့ပရိစ္ဆသမုပ္ပါသစ္စာတရားဖြင့်ကွာမင်းတို့နာပြအောင်နာစမ်းပါဓမ္မမနာနိုင်ဘူးဆိုရင်တော့ဒီပုဂ္ဂိုလ်အတွက်ညှော်လင့်ချက်ကိုရှိစဉ်းစားနော်ဦးဇင်းတို့တရားဓမ္မတွေဒီစိတ်မှမတော့ဖဲနေတော့ဖြင့်ခင်ဗျားတို့မျက်ရည်စားသိမ့်ဖို့ရမမြင်ဘူးစိတ်တော့လိုက်ရင်လည်းတောကပရိဒေဝနံသမတိတ်ကမာအနတ္တငါအတ္တလုံးပြီးယူထနေတာပဲငါအမှတ်ယူနေတာအတိယူနေတာအယူနေတာအယူဇတ်ထုတ်ခင်းနေတာပါလားကြည့်ပါလားဗျာခင်ဗျားတို့ဗရာဇာကြီးနောက်ဆုံးပြီးကျွတ်တန်းဝင်မဲ့ပုဂ္ဂိုလ်ဘိက္ခုနီမာထဲမှာဣတရေရမဲ့ပုဂ္ဂိုလ်ဒကမာကြီးပါပဲသို့တော့ကိုယ်တော်ပြောလို့သူကိုယ်သူဗရာလို့မိန်းမလို့မှတ်လိုက်တာဟုတ်ကိုဓာသလည်းယောက်ျားလို့မှတ်လိုက်တာအနတ္တအတ္တလို့မှတ်လိုက်တာကိုယ်တော်ဘုံ90နေရတာဘာမှချမ်းသာမှုမရှိဘူးကိုဓာသနဲ့နေရမှာချမ်းသာမယ်ဆင်းပြီးဘုံ90ကိုဆင်းလိုက်တာပဲကြည်စမ်းဥပကြီးဆင်းလိုက်သွားပြီဗျဆင်းလိုက်သွားတော့ဟိုမှာတရားရောက်တော့ကဲသားကြီးမွေးတာပဲဝေးတော့ပရာပြန်တယ်လို့တော့ဘယ်ကိုတာသာပဲနေပါအောင်လေကလေးအရွယ်ရောက်တော့ပြန်လာပေါ့ဆိုတော့က
ကလေးကရွယ်မရောက်ကနောက်ကလေးတယောက်ကမွေးပြန်မွေးပြန်တော့ဇွတ်ပြန်မယ်ဆိုပြန်လာတော့သားကြီးနဲ့ဟုတ်လားသားကြီးရပြီးတော့သားငယ်မိဘစီကြမှာမွေးမယ်လို့ဆိုပြီးပြန်လာတော့လမ်းခုလမ်းမှာတောထဲမှာမိဖွားရတာပဲမိဖွားတော့ကိုယ်ကတော့ပြောလို့ထင်းလေးပါလေးမိလေးနဲ့လုံးဝအောင်ဆိုပြီးထင်းခွေရင်မတတ်နဲ့အနတ္တမို့လို့အနတ္တသဘောမွေကြိုက်တယ်ဆိုတာကဒါကတင်စားပြောတာပါအမှန်ကအနတ္တသဘောကြောင့်အနတ္တပြသွားတာကိုဒါကလည်းပြည့်စည်ပြီးတော့ဘာပြောသားကြီးပဲအာကိုသားငယ်ပဲအာကိုစရာမရှိရင်မနေတတ်ဘူးပုဂ္ဂိုလ်ပဲကြည့်လဲအာကိုအဲ့တော့ခင်မပြည့်စည်တယ်ဆိုရင်နည်းနည်းတော့ပေါ့ဗျာစိတ်ထိကြိုက်ပြီပေါ့မထိကြိုက်ဘူးလားထိကြိုက်ပြီထိကြိုက်ပြီဒီကနေပြီးတော့ရာကျူပြီးပြန်သွားတော့ချောင်းတစ်ချောင်းကူမှာသားကြီးတစ်ဖက်ကန်းထားပြီးသားငယ်တစ်ဖက်ကန်းမပို့ဘူးလားပို့ပါဗျာပို့လို့သားငယ်တစ်ဖက်ကန်းပို့ပြီးသားကြီးစီပြန်လာရေလေလဲရောက်ပါရောသားငယ်စွန့်ချီတာပဲဘုရုချီတော့အနတ္တကိုအနတ္တဆိုတာကိုယ်ကလည်းအနတ္တပွားစီလာတဲ့များလည်းအနတ္တကြီးဖြစ်ရမှာအဲဒီတော့ကောတော့သားငယ်စွန့်ချီတာလွတ်စီခြင်းကျုံးကမချောက်ဘူးလားချောက်တာကိုသားကြီးကသူ့ခေါ်တယ်ထင်ပြီးကလေးဆိုတော့ဘယ်သိလဲရေထဲခုန်ဆင်းတာပေါ့သားငယ်စွန့်ချီသားကြီးရေမျောပြီးတော့ပစ္စည်းတော့နည်းနည်းနောက်လာပြီခင်မောကလည်းပစ္စည်းသားကြီးကလည်းပစ္စည်းသားငယ်ကလည်းတခြားလားအနတ္တမို့အနတ္တပြတာလားအနတ္တမို့အနတ္တပြပါဗျာသို့တော့သူစိတ်တွေကအနတ္တလို့ထင်တာလားအတ္တဖြစ်နေတာအတ္တဖြစ်နေတာအမလီငါခင်မောငါသားဖြစ်နေတာဒီမှာနည်းနည်းနောက်ပြီသို့တော့ဗလာတော့မကျင်းသေးပါဘူးကျင်းသေးပါဘူးဗျာညာကျူပြည်တဲ့လည်းရောက်ရောသူ့အမိမိဘနဲ့သူ့မောင်ဘွားမေးလိုက်တော့ညကငရင်လှုပ်ပြီးပြိုလို့တိုက်ပြီးတော့ဟောမှာသုံးလောင်းပြန်မီးရှို့နေတယ်လို့ပြောလဲပြောလိုက်ပါရောဟတ်ဆိုတခါတည်းဗလာကျင်းသွားတာနှလုံးသွင်းပြက်သွားမီးလောင်လိုက်တာဟုတ်ကိလေသာမီးလောင်လိုက်တော့တခါတည်းကိုအဝတ်တောင်မကတ်တော့အရှက်ကြောက်ကိုမရှိတဲ့ဘဝကိုရောက်သွားဘယ်တော့မှကြောက်စရာကောင်းတာဒါဆေးမတွေ့ရင်တော့ဒီဘဝဒီလိုနဲ့ဇာသိမ့်မှာပေါ့လို့ပြီးမဲ့ तू ကဝီနိဒုအရာမှာဣတရိယာမဲ့ဒကမနော်အဲ့ဒါကံမကောင်းလို့ယူရတာလားအမှတ်မှားလို့ယူရတာကံကိုလွှဲမချပါနဲ့မြတ်လို့တစိတ်ကြီးကံကြီးလွှဲချတယ်ကံကိုနေစရာမရှိအောင်ဖြစ်နေဘယ်ကံနဲ့ဘာဆိုင်နမလို့ကိုယ်အမှတ်မှားကြောင့်ကိုဒုက္ခရောက်သွားအတိမှားကြောင့်အယူမှားကြောင့်ဒီချာရှင်းအောင်မှတ်ပါဘယ်ကံနဲ့ဘာဆိုင်နာမလို့ဟုတ်တယ်မို့လားကံကတော့ကျေးဇူးပြုတယ်သို့တော့အမှတ်မအတိမအယူမမပြင်းနိုင်လို့ဖြစ်ရတဲ့ဇတ်ထုံအဲ့ဒီမှာကိုယ်တော်ပြောဗလာကျင်းပြီးတော့ရာဇူပြီးတဲ့ဟူသွားဒီသွားလုံနေတော့ဘုရားကိုတော်မြတ်ကြီးကတရားပြင်ပေါ်မှာတရားဟောနေတဲ့အခိုက်ဖြစ်နေတော့ငါသမီးဗရာစာကြီးတော်တော်ကူဆေးတစ်ခွက်မှမတော့တော့သူ့မှာတက်တခါတည်းအယူဝဲနှွဲနေတာမြင်တော့မှမေတ္တာတော်နဲ့တခါတည်းချုံပြီးတော့တခါတည်းဒီမန္တစီရောက်အောင်ဆွဲဆောင်နေတာဘုရားမြတ်ကြီးရဲ့မေတ္တာကရုဏာတော်ပို့ဗျာအဲ့ဒီမှာမန္တစီရောက်တယ်ဆိုရင်ပဲဥပဒကတယောက်ကအမြင်မတော်လို့ခေါင်းပေါင်းလေးကိုချုပ်ပြီးအရှက်ကြောက်ကာကွယ်စီခြင်းအကျိုးမှာပြေးလိုက်တော့မှအဲ့ဒီမှာအခါလဲဘုရားရှိရောက်တာပဲဘုရားလည်းခြေသမီးဗရာဇာကြီးလို့ကိုတန်းခေါ်တာအဲ့ဒီမှာတခါတည်းဘုရားရှိရောက်တယ်ဆိုခြေသမီးရဲ့နင်ကြားခဲ့ရတဲ့မျက်ရည်ဟာသမုဒ္ဒရာလေးစိမကဘူးနင်မျက်ရည်သိမ့်တဲ့ဇတ်ထုတ်တခါမှနင်မလုပ်ခဲ့တဲ့အတွက်ဒီအဖြစ်မျိုးကြုံတာပဲဆိုပြီးတော့မျက်ရည်သိမ့်တဲ့ဇတ်ထုတ်ဆိုတာတခြားမဟုတ်ဘူးဒီစိတ်တော့မှာဒီစိတ်မတော့ဖက်နဲ့ကတော့ဘယ်သူမှမျက်ရည်မသိမ့်နိုင်အနိစ္စမမြင်ဘဲနဲ့မဲ့ပေါ်ပါမလားဒုက္ခမမြင်ဘဲနဲ့ကိုမဲ့ပေါ်မှာမလားအနတ္တမမြင်ဘဲနဲ့ကိုမဲ့ပေါ်ပါမလားဒီနိစ္စဒုက္ခအနတ္တပေါင်းလိုက်တော့တခြားလားဖြစ်ပြက်လားဒီမဲ့ပေါ်လိုက်တော့ကိုင်းမဲ့ရဲ့ကျေးဇူးကပြစ္ဆုတ်ပါမှာသောကပရိဒေဝတခါတည်းငြိမ့်ပါလားသောကပရိဒေဝနာသမတိတ်ကမာယဘုရားပါဠိတော်ကိုတိုက်ရိုက်လာ
Dukkha Domnatana Atsingamaya, oh, Dukkha Kate Chonjana, Menu Mebe Agua, Via Hora. Hola, Abuza Dane in a Mebe. Dukkha Dane in a Mebe. Tari Aguya, see, Member Kandido, Juduma, a user to Kimby, a uni, a uni, all the Bujila di Dine, Maba. A uni, a uni, the another Yena Roma. Oh, Hopa. Pekana had to join to Jew, eh? When Joshi John Alecamia of your tally, can't say Uruhaya, John Liva. Namsi John Ayun Doazo, two John to Jew with Jesus Beauty. Two John Colotara, John Letama. Her Pola Jewel, co op citizen of Chedala, to Dama, then to Chedal. Two John the Maga, to Simon, and then to Judama Poada. 80 day, and not that, Atta one like that. Kind Bakuni Marema, Idreame, now some Pissima Buigadano, Diboama, Meridan Yama Bogo, a user to care. Ama you, at the you, a you, a Meli, what a good lady. Yakurum Yaji say, Tola Doma, Hot, Odaman Tibara. Now so go on the Bakuni Maru, see my Bakuni Machi Doma, now so Jigu. Chirao ye say long ye see bon Gibido. Oh, Eri Matakare, another, Pope by 9 biro. Yana Machitwara. We need to Yama, it didn't know. Kind, Mamma Dima, you man, like a mamma Dima, you man, game mayo. Marid and Danya Vara, now bind ya. Meaula Yara. Having Uvaji, go on, Yoli, really, swilly, Zota. To me, Mila on shoulder, go, Mila on shoulder. Come out to do it, Mebo on Trizama, Lupiaga Hall. Come out to a go, Mishu, you do it. Right, that the child on the Longa Malula. Meli, Ubaji didn't lose the Malo Dosia Gona, Beshim Levia. Tajan Mogo said of Yaja had Nick Manjo Johnson, the Longa Manga, a bay of Johnson, the Longa Maga. Tito, Uzenu, the Gadamari, Didan, Disiana, Triluma, Titown Nine, Yanali, Kinkaima. The Amama, Piano, no Lincoln Michigan. Hola, that's where the daughters were another other low sweater. Hogamola, Amelie, and he let's say a dealer Camalu. Why of ya, your ninja commission? Since that's where the bees were the disease were the Hola, Amelie, Swelam Ubarana Bisa, Kamabo Bisa, Beza Diesel, Peshanu Yam, Taji Brisa the Muba Pisi, no longer Mala Sara, no? I know always Adwa Jump, Adwa Balu Shit, so Una Lunga Malu Shitty. The Lule Hot Harami, see, no? Kankana go Adubala, Aduba. Two years, Jetty she like that. Look at your Piopo. Uaji, the Gero Mapione, no. Mengia, Jetty she like that. Qua, me and the Miwipong, they Jetty she. Oh my. The Lula Larida. Maybe I'm a few, look at him, only. I like the hour of your, I like the hour of your, the gate go watching like the water. I'm a Mavi, a the Mavi, a you Mav. The charge on la ways are down. We wait at the charge on la no longer Malu. Who was you let the ladu? The Aduba look more like the designer, the Horitana Brisa the mobile. Titanani Jesus like the Ubaran Kandu, the Zadi Zambrana, Shandu look. That is the same about you, see. Papi Sasser, Tana, Mana, Dati Chobam. Eh, Daja Anisamian, Tampi Nisan Dokan, that you are not done. Anisamian, Dokam Yenda Babequa. The Dokam Yenda, Anata Yenda Babesuda. When they don't know you, the two are Nisa Tona, and Nisa Joma do a Mienzana. And the Joa Doka Tona, the Bogo, Doka, Mienza on Pure. The Joa another Tona, the Bogo, another Mienza on Pure. Those are pound like the Nisa Doka, another Sidon Quatel, who Mogo Zero, don't question Madama, the Quaten, Chitan, yet Daveshuaqua. And Nisa Zurale, Ship Baby. Doka Zurale, Ship Baby. Another Zurale. Amali, Jesus like the ship. Daja did a jing at the Diana, the Yatel. Payaga Yosa with that Tanzi wing up at Lando, Udia Bian, Ekan Zividan, the Patato, Udia Bian,
ကိုတော်ကြီးရဲ့အရေးမကြီးရင်မပြုံဘူးထုတ်ပြောတယ်ဆိုရင်အောင်မြင်စေခြင်းလို့မဟုတ်ဘူးဆရာတော်ဘုရားကြီးခဏခဏသတိပေးတယ်နော်ဒါဖြင့်ဦးဇင်းတို့တရားဓမ္မတွေတကယ်အတုပဖြစ်နေတာတော့အမေကြီးမသားတစ်ဖက်စကောင်းပြောကြတာလည်းမပြောတတ်ပါဘူးသိနေတယ်လို့ဒါပြောရတာတဲ့သိတယ်လို့တောင်မထင်ဘူးတကယ်သိနေတဲ့ကိစ္စတောင်မသိတယ်လို့တောင်ထင်စရာမရှိဘူးတဲ့အရွယ်ကောင်းလေးကိုပျက်စီးတော့လက်ဖက်စားကောင်းကွန်းစားကောင်းအောင်ပြောသလားမသားရှင်အငိုတိတ်အောင်ပြောသလားတော့မပြောတတ်ဘူးပေါ့ဗျာအမေပြည့်စရာတောင်မရှိဘူးတဲ့သိကံမှပို့ပြီးတော့သိပန်းပွင့်တယ်လို့ပဲအမေဥပကြီးတို့ပြောဘူးလားမသိပါဘူးဟုတ်ကဲ့လားဗျာမပြောဘူးလားတီးတယ်လို့ဒါပြောရတယ်တဲ့ပြည့်ရစရာမရှိဘူးတဲ့အမေတချို့ကတချို့မြို့ကြီးတွေကြတော့ပေါ့ဗျာကျွတ်တော့တော့လက်ခါလည်းမယူဖလားစူးစူးဆိုင်ဆိုင်ပြောတတ်တာဟိုကတော့ဟာနေပရိယေဒီမာယာတွေကသိကျွယ်တာသိတယ်လို့ဒါပြောတယ်ပြည့်ရစရာမရှိဘူးဆိုတော့ယူသွားပါလားဆိုတော့လက်ခံရတာဖဏတ်တူကမှလက်ခံတယ်ကျုပ်ဖဏတ်ကလေးပြနေလို့ဒီထားခဲ့ပြစီဆိုရင်ဘယ်အင်္ဂါပြီဖြစ်လက်ခံတယ်ဒီအတုဟာကြီးကြတော့ညာရက်တူတူနဲ့သွားတာကောင်းတယ်ဖြစ်လာတို့တော့ပြင်ဘက်ကအတုပါတော့သိတယ်ကိုယ်ခန္ဓာတွေကအတုပါတော့အဲ့ဒါကြွားကြတာမများတော့သိမအတုပါကြီးထင်နေတာအခုကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကရှင်းမသာသိမသာกว่าဟောရှင်တို့လေခင်ဗျားတို့ခန္ဓာကိုယ်ရဲ့ချွဲတွေတလိပ်တွေကျင်ကြီးတွေကျင်ငယ်တွေသွေးတွေကြီးတွေမရှိဘူးလားဒါတုပါလားအတုပါလားအတုပါဗျာမလေးဘူးဘုရုထမ်းပြီးလာခဲ့ဆိုကိုယ်ပသာကိုထမ်းလာခဲ့ရတယ်ဆိုတာပြောပေါ့ဗျာကိုအတုပါကိုထမ်းခဲ့ရပြန်တော့ဘုရုအတုပါထမ်းမှာဟိုကိုအတုပါကိုထမ်းပြန်မှာပဲကဲဒီတော့ခင်ဗျားတို့အနိစ္စဒုက္ခအနတ္တအတုပါမကွယ်ကွယ်အောင်ဘုရုကဖုံးထားဟုတ်ပြီဒါမှတ်မိပါအဝိဇ္ဇာဆိုတာသိကောင်းတာသိတာလားမသိကောင်းတာသိတာလားသိကောင်းတဲ့တစ္ဆာ၄ပါးကြတော့တန်တရားထွန်လန်းကြတော့သိခွင့်ပေးရလားမသိကောင်းတဲ့ကိုယ်တော့တန်တရားတဲ့ဥဝဲနာဝဲသိဝဲကြတော့ तू ကတွန့်မပို့ဘူးလားဒါကြောင့်လမ်းကောင်းမှမများပိတ်ပြီးလမ်းဆိုးမှမများတွန့်ပို့တဲ့တရားတခြားလားအဝိဇ္ဇာခိုင်းဒီဝိဇ္ဇာဘာဖြစ်လို့ကိန်းပါလေအမလီနှလုံးသွင်းပါဗျာကိုယ်ရှိကအနိစ္စဒုက္ခအနတ္တကိုယ်အတိကကိုယ်ကတော့အနိစ္စဒုက္ခအတ္တသူပါကဲဒီအမားတွေဟာဖယားတာမပွင့်ရင်ကိုစမ်းမောင်ပြင်းပြီးမဲ့ပုဂ္ဂိုလ်ရှိသေးလားအမလီဗြဟ္မာကြီးတွေတကိုးကြီးပြီမဲ့ဘကဗြဟ္မာဒိဋ္ဌိယူထနေလို့သူ့နေရာမှာနိဗ္ဗာန်ပါဆိုပြီးတော့အနတ္တအတ္တလုံးတွေတော်တော်သိကြရတယ်ဒါဖြင့်ဘုရားပွင့်တဲ့သာသနာဒီစိတ်တော့ဖို့ပွင့်လာဒီစိတ်မတော့ဖဲနဲ့ဘယ်သူမှယောဂပြောက်တဲ့ပုဂ္ဂိုလ်မရှိဘူးဒါကြောင့်ကိုယ်ယောဂရှိတာလည်းသိတယ်စိတ်ကလည်းရှိတယ်ဒါတောက်တာမတောက်တာတော့ခမည်းတော်ပဒါနဟုတ်လားဥမာအပြင်ဆရာတော်အမိန့်ရှိတယ်လို့ပါအိမ်သားတွေဆေးပင်ကရှိ냐တော့လေကိုယ်မလဲဒီဝေဒနာနဲ့ဒီဆေးပင်နဲ့ပြောင်းနိုင်냐တော့လေဆေးပင်မသိတာနဲ့ပဲဒီပုဂ္ဂိုလ်အသေးစိုးတရားရှာဘူးလက်ခမည်းတော်ရတာတဲ့ခန္ဓာကြီးကအိုမယ်နာမယ်သိမယ်ဆိုတဲ့ယောဂပါမပါဒီအိုနာသိယောဂပြောက်တယ်ဟောမဲ့ဆေးကလည်းမရှိဘူးလားအဲ့ဒီရှိတဲ့ဆေးမှမတော့လို့ရှိရင်ခမည်းတော်နောက်ထပ်အိုရအောင်မယ်နာရအောင်မယ်သိရအောင်မယ်ဆိုတာဘေးတယ်မမေးနဲ့ဘေးတယ်မေးရင်လွဲနေမှာလွဲမှာဘုရားဟောတာအတ္တိဓာပြုဒါပြည့်ရင်အိုနာအသေးစသိမ့်တဲ့ဒီမဆေးကိုဆရာတော်ကမကြိုက်လဲတော့ကွာကြိုက်လဲတော့ကွာဆိုတာအလွန်ကရုဏာနဲ့ပြောတာဒီစိတ်မတော့ချင်တာကခမည်းတော်ကိလေသာထူတော့ရက်ရွှေ့တယ်ရက်ရွှေ့တယ်လို့ကိလေသာကပါသွားမှလားဒုတက်လာမှရွှေ့လေတက်လေရွှေ့လေတက်လေတာမှဒီအမှန်မှအတိမယူမကပြင်မပြင်နိုင်ပဲစိတ်တော်မှဒီအမှားတွေကပြင်လို့ရမှာဒါကြောင့်မကြိုက်လေတော့ကြိုက်လေတော့ပါလို့ဆရာတော်ဆုံးမတာလေနှလုံးသွင်းပြီးတော့ပြင်အောင်တော့ဖို့တိုက်တွန်းတယ်နော်ရှင်းရောရှင်းရရှင်းလဲရှင်းနိုင်လဲစီပြီးတော့ကြအောင်လို့